အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့အရှိရဗီဒီယိုတွေကအတိုင်း Adobe After Effect CC 2019ကိုအသုံးပြုပြီးတော့ဘယ်လိုပြုလုပ်ရမလဲဆိုတာကိုတစ်ဆင့်ချင်းစီပြောပြပေးသွားပါမယ်ခင်ဗျာပထမအဆင့်အနေနဲ့ composition new composition ဒီမှာ HTTP 1080x24 ရွေးချယ်ပေးပါ width ကို1920 height ကို1080ဒီလူသုံးများရဲ့ YouTube video site ပေါ့နော်ပြီးရင်တော့ဒီ resolution ကိုတော့ full ပဲထားပေးပါရုပ်ထွက်အဆင်ပြေအောင်ပေါ့ဒီ duration မှာတော့ကျွန်တော်တို့ video ပေါ်မူတည်ပြီးတော့လိုအပ်သလိုအတူချက်ပြုလုပ်နိုင်ပါတယ်ကျွန်တော်ကတော့2 minutes ပဲထားပါမယ် background color တော့ black ပါပြီးရင်တော့ okay ဟုတ်ကဲ့ဒီမှာကျွန်တော်တို့ခုနရွေးချယ်လိုက်တဲ့1920 1080 pixel နဲ့video frame တခုရလာပါပြီဒါကတော့ကျွန်တော်တို့ထိုင်လိုက်ပါ2 minutes ပါ okay ပြီးလို့ရှိရင်ကျွန်တော်ဒီကောင် background color change နေတဲ့အတွက်ဒီထိုင်လိုက်မှာပဲ right click new solid ပြီးရင် make conside ပြီးရင်တော့ဒီမှာကိုရွေးချယ်ရမယ် color ပေါ့နော်ပြီးရင်တော့ okay တစ်ချက်နှိပ်ပေးပါ okay တစ်ချက်ထပ်နှိပ်ပေးပါ okay ကျွန်တော် background color ပြောင်းသွားပါပြီဒီအချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရှိရဲ့ choose grid and guide option ဆိုတဲ့ကောင်ကို click တစ်ချက်နှိပ်ပေးမယ်ပြီးရင် option တိုက်တဲ့ option 6ကို click တစ်ချက်ထပ်နှိပ်ပေးမယ်ပြီးရင်တော့ဒီ pen tool လေးကိုရွေးချယ်ပေးပါ pen tool နဲ့ click okay ပြီးလို့ရှိရင်ကျွန်တော်ဒီ fill မှာတော့ none ပဲထားပါမယ်ဒီ stroke ကိုတော့ကိုအသုံးပြုခြင်းနဲ့ color ထည့်ပြီးပေါ့နော်ကျွန်တော်တို့ဒီ background ကနည်းနည်းမှောင်နေတယ်ကျွန်တော်တို့ white color ပဲထားပါမယ်ခင်ဗျာ okay ပြီးလို့ရှိရင်ကျွန်တော်ဒီခုနပန်တူးနဲ့ဆွဲလိုက်တဲ့ဒီ line ကို video တစ်ခုလုံးမှာကျွန်တော်ပေါ်နေချင်တာမဟုတ်ဘူးကျွန်တော်ဒီ video timeline 1 second လောက်ရောက်တဲ့အချိန်မှာဒီမြင်းကိုပေါ်လာချင်တာအဲ့အတွက်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ဒီ shape layer 1ကို click ရှေ့မှာရှိတယ်မြားလေးကို click တစ်ချက်နဲ့ transform ရှိရမြားကို click တစ်ချက်ထပ်နေမယ်ပြီးရင်အဲ့လိုလုပ်ဖို့ထွက်ဆိုလို့ရှိရင်ဒီ scale ဆိုတဲ့ကောင်လေးကိုတောင်းရမယ်ဒီ scale မှာကျွန်တော်ပြောပြပေးချင်တာတခုရှိပါတယ်အဲ့ဒါကတော့ဒီကောင်ပါအရှိရဒီသင်္ကေတလေးနဲ့ကောင်ပါ constraint proportion ဆိုတဲ့ကောင်လေးပါဒီကောင်ကဘာကိုကူစားပြုလဲဆိုလို့ရှိရင်ဒီအနောက်ကတန်ဖိုးနှစ်ခုဖြစ်တဲ့ width နဲ့ height နဲ့နှစ်ခုလုံးတစ်ပြိုင်နက်တည်းပြောင်းလဲတစ်ခုပြောင်းရင်လည်းနှစ်ခုလုံးပြောင်းလဲတာကိုလုပ်လို့ရတယ်ဆိုတော့ပြောချင်တာပါဒီကောင်ကိုဖြုတ်ပြီးတော့လုပ်မယ်ဆိုတော့ဒီ width ကိုတန်ဖိုးသက်သက် width ကိုတန်ဖိုးသက်သက်အနောက်က height ကိုတန်ဖိုးသက်သက်ပေးရပါမယ်ကျွန်တော်တို့ဒီမှာဒီ0မှာတော့0 second မှာတော့ဒီဒီနှစ်ခုလုံး width နဲ့ height နှစ်ခုလုံးကို0ပဲထားပါမယ်ဒီ scale ကိုသုံးမယ်ဆိုလို့ရှိရင် step မှတ်ပေးဦးလို့လည်းဗျပြီးလို့ရှိရင်တော့ဒီ1 second ရောက်တဲ့အချိန်မှာဒီ line ကိုပြန်ခေါ်ရောအားကြောင့်မို့ဒီမှာ 100% okay ပြီးလို့ရှိရင်ဒီကျွန်တော်တို့ဒီခုနလုပ်လိုက်တဲ့ဥစ္စာဒီ animation တခုလုပ်တယ်လို့ပြောလို့ရတယ်ပေါ့နော်အားကြောင့်မလို့ဒီမှာ animation point နှစ်ခုကို select မှ right click key frame assistant ပြီးရင် easy a ဆိုတာလေးကိုရွေးချယ်ပေးပါဟုတ်ကဲ့ဒါဆိုရင်တော့ဒီကျွန်တော်ပန်တူးနဲ့ line animation လုပ်တာလေးကတော့ပြီးဆုံးပါပြီဒီကိုဖန်တီးဒါဖန်တီးပြီးတဲ့အရာကိုပြန်ကြည့်မယ်ဆိုတော့ဒီဘက်ညာဘက်မှာရှိတဲ့ preview အောက်က play ဆိုတဲ့ click တစ်ချက်နေပြီပါခင်ဗျာ okay ဒုတိယအနေနဲ့ကျွန်တော်စာသားထည့်ပါမယ်ပြီးတော့ဒီကျွန်တော် entertainment ဆိုတဲ့စာသားကို font style နဲ့ color ပြောင်းခြင်းနဲ့ပြီးတော့ sign နဲ့ကြည့်ခြင်းနဲ့အဲဒါဆိုလို့ရှိရင်ဒီဘက်ညာဘက်မှာရှိတဲ့ character အောက်မှာဒီ Lucian Unicode ဆိုတဲ့ကောင် click တစ်ချက်နှိပ်လိုက်မယ်ပြီးတော့ကျွန်တော် cycle 72
ပြီးလို့ရှိရင်ကျွန်တော်လည်းဒီ outer house ဆိုတဲ့စာကြောင်းကိုလည်း font style မှာMB body ဆိုတဲ့ကောင်ကိုပြောင်းမယ်။အဲ့ဒါနဲ့အဆင်မပြေဘူးပြ။ honest farana okay farana ပဲထားလိုက်ပါမယ်ဒီ entertainment ကိုကျွန်တော်က font color ပြောင်းချင်ပါတယ်ပြီးတော့လေကျွန်တော်ကဒီစာနယ်ကြောင်းကိုဒီမို့ဗီဒီယိုတစ်ခုရဲ့ timeline မှာတောက်လျှောက်ပေါ်နေချင်တာမဟုတ်ပါဘူးဒီခုနကကျွန်တော်တို့ပန်တူးနဲ့ line animation ဆွဲလိုက်တဲ့အဲ့ line လေးရဲ့ပေါ်လာတဲ့အချိန်မှာပြီးရင်ပေါ်လာတဲ့အချိန်မှာ entertainment ဆိုတဲ့စာလေးပေါ်ခြင်းနဲ့နောက်ဆုံးမှာ house ဆိုတဲ့စာလေးကိုပေါ်ခြင်းနဲ့အဲ့တော့ logo အတွက်ဆိုလို့ရှိရင်ဒီ entertainment အရှိမှရှိတဲ့များလေးကို delete တစ်ချက်နှိပ်ပြီးရင် transform ရှိရများလေးကို delete တစ်ချက်နှိပ်မယ်ဒီ scale ဆိုတဲ့ကောင်ကိုပဲအသုံးပြုရပါမယ်ဒီ scale ဆိုတဲ့ကောင်ကိုအသုံးပြုမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာကြာတော့ဒီ constraint proportion ဆိုတဲ့ကောင်ကိုဖြုတ်ပြီးတော့ width နဲ့ height နဲ့ကိုတန်ဖိုးသက်သက်စီပေးသွားပါမယ်ကျွန်တော် width ကိုတော့100ထားလိုက်မယ် height ကို0ထားလိုက်မယ် scale သုံးမယ်ဆိုရင် step ဆာမှပေးရမယ်ဒီ1 second ကြော်လေး line animation လေးပေါ်လာပြီးတဲ့အချိန်မှာကျွန်တော်ဒီ height ကို 100% ပြန်တင်မယ် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာနောက်ထပ် opacity ဆိုတဲ့ကောင်လေးကိုထပ်ပြီးတော့သုံးချင်ပါတယ်ဒီ0 second မှာဆိုရင်တော့ opacity ကို0% နဲ့ထားမယ် opacity သုံးမယ်ဆိုရင် step ဆာမှပေးရမယ်ပြီးလို့ရှိရင်တော့ဒီ1 secondနည်းနည်းကြော်လေးပေါ့ရှောင်းတဲ့အချိန်မှာ opacity ကို 100% တင်ပေးလိုက်မယ် okay ပြီးလို့ရှိရင်ကျွန်တော်တို့ဒီ animation လုပ်ထားတဲ့ point တစ်ခုကို select map right click top key frame assistant easy a ဆိုတာလေးရွေးချယ်ပြီးပါပြီးလို့ရှိရင်ဒီ opacity မှာလည်း animation point တစ်ခု select map right click key frame assistant easy a ပါ okayပြီးလို့ရှိရင်ကျွန်တော်ဒီ house ဆိုတဲ့စာသားလေးကိုတွားပြီးတော့ပြောင်းလိုက်ပါမယ် house share များလေးကို click တစ်ချက်နဲ့ပြီးရင် transform share များလေးကို click တစ်ချက်နဲ့ okay ဒီ0 second မှာလည်း scale ကိုဒီမှာလည်းကျွန်တော်က width နဲ့ height ကိုတပြိုင်နက်တည်းမထားခြင်းဘူးဗျအဲကြောင့်မို့ constraint proportion ဆိုတဲ့ကောင်ကိုဖြုတ်ခဲ့တယ်ဒီ height ကိုပဲ0ထားမယ် scale ကိုသုံးမယ်ဆိုလို့ရှိရင် step စမှတ်ပေးရမယ်1 second ကျော် entertainment ပေါ်ပြီးတဲ့အချိန်မှာ height ကို 100% ပြန်တင်မယ် okay ပြီးလို့ရှိရင်လည်းဒီမှာတော့ကျွန်တော် opacity အသုံးမပြုတော့ဘူးခင်ဗျနောက်ဆုံးကြာရင်တော့ဒီ animation point ကို select map right click keyframe assistant easy age ပါပဲ okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဖန်တီးမှုကတော့ပြီးပါပါပြီဒါကိုပြန်လဲကြည့်မယ်ဆိုရင်တော့ညာဘက်မှာရှိတဲ့ preview အောက်က play ကို click ချနေပြီပါ okay ပြီးလို့ရှိရင်ဗျာဒီကျွန်တော်တို့ဒီ test layer နှစ်ခုဖြစ်တဲ့ house နဲ့ entertainment ကို pre-compose ဖန်တီးပြရပါမယ်ဒီပေါ်မှာ click တစ်ချက်နဲ့ right click တစ်ချက်ထားနေပြီးရင်တော့ဒီ pre-compose ဆိုတဲ့ကောင် click တစ်ချက်ထားနေပြီပါပြီးရင် move all attributes into the new composition ဆိုတဲ့ကောင်မှာ select မှတ်ပြီးတော့ okay နှိပ်ပြပါခင်ဗျာပြီးရင်တော့ဒီ entertainment ကိုလည်းခုနအနည်းတိုင်းပဲ right click pre-compose move all attributes into the new composition မှာ click ချနေပြီးရင် okay ဒါဆိုရင်တော့ပြီးပါပြီပြန်လည်ကြည့်ရှုခြင်းနဲ့ဆိုရင်တော့ညာဘက်မှာရှိတဲ့ preview ဟောက်က play ဆိုတဲ့ button ကို click ချနှိပ်ပြပါခင်ဗျာ okay အားလုံးကျေးဇူးတင်ပါတယ်